ဒီတော့ဒီတင်တော်တော့ကျွန်တော်လည်းပေါ့ဆွေးချင်းဖြစ်ပါတယ်ဖြစ်တဲ့စပီချီကြောင့်ကျွန်တော်ဒီဘက်မှာရေဆွမ်းရမှာဖြစ်ပါတယ်အာမင်ကျွန်တော်တို့ရန်ကုန်ပါလေချစ်တဲ့မျိုးနဲ့အများအဖြစ်ကျွန်တော်ချစ်တဲ့မျိုးပါလေကျွန်တော်ဖွဲ့ထားပါလေချစ်တဲ့မျိုးတွေပါပါလေဝမ်းမြောက်ခြင်းတို့ရင်းနေခြင်းအာမင်ကျွန်တော်ဆွေးနေချစ်ခြင်းတို့နော်ကျွန်တော်အလုံးအချစ်တွေပဲအလုံးအချစ်တွေပဲလွတ်မြောက်ခြင်းတွေဖြစ်တယ်ရင်းနေခြင်းတွေဖြစ်တယ်ဝမ်းမြောက်ခြင်းတွေဖြစ်တယ်အာမင်ချိန်ချင်းတို့ကားတိုင်းမှာပြီးသွားပြီအာမင်ချစ်ခြင်းပဲရှိတော့တယ်အာမင်အာမင်ဆိုတော့ကျွန်တော်နယူးဇီလန်ရောက်တဲ့ခါမှာချင်းတင်တော့မှာကျွန်တော်လည်းအေမန်နဲ့တက်တော့ကျွန်တော်နာမည်လူရဲအဲ့တော့ကျွန်တော်ရောက်တဲ့ခါမှာအဲ့ကဆရာက online မှာပဲတည်တယ် Facebook မှာပဲတည်တဲ့ခါမှာသူကရောက်တော့ကျွန်တော်မိတ်ဆက်ပြီးတယ်ဒါတဲ့ညီမပြီးကငင်းငင်းရွရွနဲ့ခေါ်တော်မူချင်းခံရတယ်ဆရာပြောဖြစ်တယ်ငင်းငင်းရွရွနဲ့ဖြန့်ခင်ခေါ်တော်မူချင်းသူကရေကောက်ချင်းလို့ပြောချင်းဆိုပြန်ကြည့်ငွေရွေးနဲ့ရင်းောက်တယ်လို့ပြောချင်တာကသူကနော်နှုတ်တိုက်သွားတယ်သူကငွေရွေးနဲ့ဖြန့်ကြည့်ရခေါ်တော်မူချင်းခံရတဲ့ဆရာတယောက်ဖြစ်တယ်တဲ့ကျွန်တော်လည်းပြောပါတယ်အဲ့လိုပြောခံရလို့ဝမ်းသာပါလေဆိုတော့ဒီညဒီနေ့မှာကျွန်တော်တို့စုယုံခြင်းအားလုံးဒီဖြန့်ကြည့်ရဲ့အခြေအနေမှာရှိနေတာဖြစ်တယ်အာမင်ဖြန့်ကြည့်ရဲ့အခြေအနေမှာရှိနေတဲ့အားလုံးကဖခင်ရဲ့အခြေအစီထဲမှာကျွန်တော်တို့အတူတူပါတည်ဆောက်ပေးနေတာဖြစ်တယ်ဘေးရမအမတ်သမီးဆိုတာဘဘောဆိုင်လေခွဲဖြစ်နေတယ်။အာမင်။အာမင်။ကျမ်းစာကအမတ်သမီးပြောမယ်အမတ်သမီးကနေအမတ်တရားဖြစ်သွားတာ။ဒါကြောင့်ဘုရားရဲ့အကျယ်စီထဲမှာဖြစ်နေတဲ့အရာအားလုံးဒီအမတ်သမီးဆိုတာမရှိဘူး။အရာအလုံးကဘုရားရဲ့အချိန်ထဲမှာရှိနေတာဖြစ်တယ်။အာမင်။ကျွန်တော်အားလုံးဒီခရစ်တော်ထဲမှာညီကိုမိသားစုမောင်နှမဖြစ်တဲ့ကြောင့်ဒီအချိန်မှာကျွန်တော်ကိုဒီညကိုဖျားဖို့ဆောင်ပေးတာဖြစ်တယ်။ခုနဆရာတို့ဆွေလေးကင်မရာမှာကျွန်တော်ကင်မရာရောက်ခဲ့ဒီကိုမတိုက်ခင်မတွေ့နေတဲ့ဒီမှာဖျားဆုံးသွင်းပေးတာဖျားနာမတော့ဘူးကြီးပါစေ။အာမင်။တော့ဖျားရဲ့အချိန်ဖြစ်တယ်။တော့ဖျားအချိန်ဖြစ်တယ်။နောက်ကတော့ဘာဒီဖျားကလုံးတယ်ဘာဒီဖြစ်စီနေဆိုကျွန်တော်မသိနေတဲ့အရာအလုံးဒီဖျားရဲ့အချက်စီဖြစ်တယ်။အာမင်။ဆိုတော့တရားသူကြီးမဆာခန်းကြီး၆နှစ်မှာပါတဲ့အကြောင်းအရာလေးတခုကိုကျွန်တော်ဖတ်ချင်ပါတယ်တရားသူကြီးမဆာခန်းကြီး၆အငယ်၁၇မှာတဖန်သာရဖျားကြီးကောင်းကင်တမန်ဒီလာ၍အော်ဖရယောနာမှာအပြေစာမျိုးသားယောရှပိုင်သောတပည့်တွေအောက်၌ထိုင်နေ၏ယောရှသားဂီတောင်သည်မိမိစပါးကိုမိဒန်လူတို့မတွေ့စေခြင်းကစပစ်ဒီနေရာဒဇာအနာမှာစပါးကိုနယ်လက်မိသောရဖျားကြီးကောင်းကင်တမန်ကြီးတရားသူကြီးကာလမှာအခုဖျားကဘုသူ့ကိုစကားလာပြောလဲဆိုတော့ဂိတောင်ကိုစကားလာပြောတယ်။ယောရှုမဆာပြရတဲ့တရားသူကြီးမဆာပါ။တရားသူကြီးကသူကယောရှုတို့လိုမောရှေတို့လိုဖျားကိုလည်းရွေးကောက်ပြီးတော့ဖျားကိုလည်းဗိသိက်ပြီးဖျားကိုလည်းခွဲခတ်မှတ်သားထားတဲ့ဖျားနဲ့အဆက်အသွယ်ရှိတဲ့ဖျားစကားနဲ့ဖျားနဲ့ရင်းချင်းနီနီတွားတဲ့ခေါင်းဆောင်တွေမရှိရတဲ့ခေတ်။ဒါနဲ့မောရှေခင်မှာဖျားပေးထားတဲ့ပြည့်ညက်တရားကိုတော့ကြောက်ပြားပုံမှာယဉ်ဒီဖျားကဟာတရက်ခန္ဓာမျိုးကိုရောက်ရင်ဒီလိုလုပ်ရမယ်ဒီလိုလုပ်ရမယ်ဆိုပြီးတော့ဖျားပြောထားတဲ့ပြည့်ညက်တရားကိုတော့ကျွမ်းကျင်တယ်ကျွမ်းကျင်တယ်။ဒါနဲ့ဖျားနဲ့တော့အဆက်မရှိပေမဲ့တရားကျွမ်းကျင်တဲ့လူတွေဥဆောင်တဲ့ကာလကိုတရားသူကြီးကာလလို့ခေါ်တယ်။အဲ့ဒီတရားသူကြီးကာလမှာဖခင်ကအခုဘုသူ့ကိုစကားပြောလဲဆိုတော့ဂိတောင်ကိုစကားပြော။အဲ့ဒီတရားသူကြီးကာလခေတ်မှာဖခင်ရဲ့စကားဖခင်ရဲ့ဗျာဒိတ်တော်အလီကိုကိုယ်ကိုယ်နဲ့မရပဲနဲ့ဟာတရားကိုကျွမ်းကျင်တဲ့လူတွေဖခင်နဲ့တော့မတရားကိုကျွမ်းကျင်နေတဲ့ဖခင်နဲ့မယဉ်နီးကြဘူး။ဟာချစ်ချစ်တဲ့အကြောင်းဆိုရင်ဟာတော့ယောဟန်တဲ့အကြောင်းပြောတော့မဖျက်ကြီးနဲ့ချစ်ချစ်တဲ့ဖြစ်တော့ဘူး။နောက်ဆုံးဘာနဲ့အဆုံးသတ်လဲဆိုတော့အစာတိ။ဒါပေမဲ့ခက်တာကအဲ့ဒီမြစ်တာကိုထင်မှမရှိတာဖြစ်တာ။တရားတော့သိတယ်။ဖျားကိုမသိဘူး။
အဲ့ဒီခေတ်ကိုဘာဖြစ်လို့ခေါ်လဲဆိုရင်တရားသူကြီးမှတ်စာခေါ်တယ်အခုခေတ်ကအဲ့ဒီတရားသူကြီးကာလကရောက်နေလားစဉ်းစားဖို့လိုတယ်တစ်ခါခါမှကျွန်တော်တက်တာရပါဘာဖြစ်ရတော့တရားတော့တည်တယ်ခက်တာကကိုယ့်ထဲမှာဘုရားမလို့ချင်မှကိုယ်တည်အဲ့တော့အခုဒီတရားသူကြီးကာလကအဲ့ဒီကြီးတော်ဘုရားကစကားလာပြောခေါ်တာတနင်္ဂနွေလုံးကလေမိဒံလူမျိုးတွေတိုက်လို့အားချင်းလို့အခုလုံးဒုက္ခရောက်ကုန်အခုလုံးကတည်ခြင်းမတတ်ဖြစ်နေပြီအခုလုံးကကြောက်နေကြပြီအဲ့ဒီအချိန်မှာကြီးတောင်ပူတိုင်းကလည်းမလုပ်နေလဲဆိုတော့စပစ်ဒီနေရခြင်းနဲ့မှပုံပြီးတော့တိတ်ချတယ်လူတွေကတော့တွေ့ငါ့ကိုတတ်မှာပုံနေတယ်ကိုယ်အသက်ကိုတော့လူပြီးပုံနေရတဲ့အချိန်ဘယ်လိုလုပ်မလဲဘလို့တရှိမယ်သူမသိဘူးဒါပေမဲ့အဲ့ဒီအချိန်တော့ပဲသူကသူစိတ်ကြဲအာနေပြီးတော့ဒီခါလေးစိတ်ကကြာပြီးတော့တေလူမျောပါဒီထက်မှခံစားမှာမပြောနိုင်နေလေအရှင်ွယ်တော့အချိုးလာကမတတိခံတယ်လို့ပြောတော့ဟိုနေရာလေးကသူ့ကိုရောက်တော့မှသူကတော့သူတဆုတော့ပြရအောင်အမေလေးသူတော့ချက်ခံရတဲ့အတင်းပြောသွားတာဒီထက်မှတော့မရှိတော့ပါဘူးရန်ကုန်ကအကြောင်းပြောတာကြောက်တယ်ဒီကအကြောင်းမပြောကျတဲ့တော့ပြောတော့တောင်းတဲ့ကြခွန်အားတော့မရတော့တဲ့အခြေအနေမျိုးကြီးတော့ကြုံရမယ်ခုကျေယုံကြည်သူချင်းချင်းနဲ့ခါခါကြဒီလိုဖြစ်တဲ့တောင်းတဲ့ကြခွန်အားတော့မရတော့ဒီစားဖို့တော့မရှိတော့သူ့အကြည့်ဒါပေမဲ့အားလုံးကတော့ခါတော့ဖြားချောင်းတော့ဆုံးပြီတောင်းနောက်စီတောင်းကြည့်ပေါ့လေကိုနောက်စီကိုကိုတောင်းကလူကပြန်ကြည့်ကိုရှိရတဲ့နောက်စီကိုကပြန်ကြည့်ဒီမှာခံစားချက်နေတဲ့တည်ခြင်းလောက်ဖြစ်နေတာအခုကြီးတော်မှာကြီးတော်မှာအဲ့ဒီချိန်မှာဘုရားကပြောတယ်ကြီးတော်ရဲ့အချင်းခွန်အားကြီးတော်စစ်တွေ့သာဝရဘုရားနေတဲ့ဘုရားစကားကိုသူကြားလိုက်တဲ့အခါမှာလေသူအမှတ်ထပ်ပြောကိုတော်တဲ့ဘလုံးလုံးကိုတော်ကျွန်တော်နဲ့အတူရှိရဲ့ဆိုတော့ကျွန်တော်လက်ခံလို့ရမယ်အကြီးကြီးကိုယ်တော်ကျွန်တော်နဲ့အတူရှိရဆိုဒီလိုခက်ခဲနဲ့ရောက်လာကိုယ်တော်ကျွန်တော်နဲ့အတူရှိရဆိုဒီလိုမိတယ်လူမျိုးတွေကျွန်တော်ကနိုင်တော့ဘုရားကခမဲပြောတယ်ငါမင်းနဲ့အတူရှိတယ်တခါခါမှကျွန်တော်ကဘုရားအတူရှိခြင်းကိုဘာနဲ့တိုင်တယ်ဒီကအစင်ပြေခြင်းနဲ့တိုင်တယ်ကိုယ်အစင်ပြေရင်ဘုရားကလည်းအတူရှိလို့သူအစင်ပြေရင်ဘုရားသူ့လည်းရှိလို့သူအစင်မပြေရင်ဖယားကလည်းမရှိလို့ငါစမပြေရင်ဖယားကလည်းမရှိလို့အရှင်ဖယားအတူရှိခြင်းကိုဘာနဲ့တိုင်လဲဆိုရင်အပြင်အရာနဲ့အပေါ်အရာနဲ့တိုင်ချတယ်ဖယားအတူရှိတယ်လို့ခေါ်တယ်မခံနိုင်ဘူးဖြစ်နေတာကိုတော့ဘယ်လိုလုပ်ဖြစ်ပါလဲဘယ်လိုလုပ်ဖြစ်ပါလဲကိုတော့ဖယားရဲ့သူစကားများတော့အဲ့ဒီမှာဒါဆိုရင်တဲ့ကိုတော့ဟာကျွန်တော်နဲ့တကယ်ရှိရဆိုတယ်လို့စမ်းမယ်ဆိုမိလို့သူအမျိုးမျိုးဖျားကိုဆန်းတာကျွန်တော်အိပြမယ်ရစ်ပူဇော်စရာကျွန်တော်နေမယ်ဂျုံမုတ်တွေပါရင်ရစ်ကျွန်တော်နေမယ်နေပြီးတော့ကျွန်တော်အဲ့ဒီပူဇော်တကအားလုံးကိုကျွန်တော်ယူလာမယ်ယူလာပြီးတော့ဒီနေရာကိုပြန်ရောက်ရင်ကိုတော့ကျွန်တော်နဲ့အတူရှိတယ်ဆိုရင်ဒီနေရာမှာကိုတော့ရက်ဆောင်ပေးရက်ဆောင်ပေးဖျားနဲ့သူစကားများတော့လားဖျားနဲ့သူစကားများတော့လားအေးဖျားကလည်းဘလို့လူကိုလူချစ်တယ်ဆိုရင်သူနဲ့ရံဖြစ်မဲ့သူကိုဖယားလုပ်ခြင်းတယ်။အာမင်။ဖယားကိုလေဒီချက်မှာတန်လျာတဲ့ဖယားကိုဝင်းတဲ့သူတို့ဘလို့ဖြစ်လာလဲ။ကိုလိုဘလို့ဖြစ်လာလဲကိုလိုတကယ်လို့ဒီချက်ရတာ။ဒီအချိန်ဒီအချိန်မှာသူတို့တစ်ခါတည်းမှာသူတို့ယုံကြည်တဲ့တက်တာမှာတစ်ခါမှာကြိုက်ရင်လေဖယားနဲ့ရံဖြစ်ရတဲ့စာလူတွေနဲ့ရံဖြစ်တယ်။ဘာကြောင့်လူတွေရံဖြစ်လဲ။ဖယားနဲ့စကားမပြောခဲ့ဘူး။ဖျားတော့တဲ့လူတွေအားလုံးကိုဖျားနေရဖြစ်တဲ့လူတွေကြီးပဲဖျားနေရဖြစ်တာဖျားကားရတဲ့ခါလေးဒီမောရှိကိုတတ်ဖို့လိုက်ရှာနေတဲ့ကျန်းစာမှာဖတ်ကြည့်နော်တတ်ဖို့လိုက်ရှာဖတ်မယ်ကျန်းစာမှာယာကုပ်ကြည့်တညလုံးဖျားနဲ့နှစ်ပန်းလုံးတာတညလုံးဖျားနဲ့နှစ်ပန်းလုံးတာဖျားနဲ့နှစ်ပန်းလုံးတာကိုတော့ဘူးသူလေဖျားကလည်းမင်းဘူးသူလေရန်ဖြစ်တယ်ရန်ဖြစ်တာဖျားနေဒ
တခါမှမကျွန်တော်တက်တာထဲမှာလူတွေနဲ့ကျွန်တော်စကားပြောပြီးရံဖြစ်နေရမယ့်အစားဖခင်ကိုယင်ဖွင့်လိုက်အာမင်ကိုတော့ဘာဖြစ်ချင်လာလဲကိုတကယ်ရောဟုတ်ရတာကိုတော့ဟုတ်ရောဟုတ်ရတာကျွန်တော်ကိုချစ်တာတကယ်ရောတည်ချာတာကျွန်တော်နဲ့ရှိရောတကယ်ရောတည်ချာတာအာမင်ဖခင်နဲ့ယင်ဖွင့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 ်ပြောဖွင့်တော့ဆိုမှာဖခင်ကအေးငါတဲ့အတူရှိတယ်အဲ့ဒီအရှိတိုင်းမဲ့သူအားနေပါလေဒီတော့သူအားနေတယ်အားနေတယ်အားနေတယ်အဲ့ဒီအားနေတဲ့အတိုင်းပဲဖခင်ရှိကိုသူသွားတဲ့ခါမှာမိသားစုတိတ်နဲ့ချစ်တဲ့လူ300နဲ့ဖခင်နဲ့အောင်ဖခင်ပြည့်စုံနေတယ်အာမင်အာမင်ဒါကြောင့်ဒီနေ့ကျွန်တော်တက်တာလူတွေတိကိုဘလို့မြင်တယ်လဲအရေးမကြီးဘူးတိကိုတည်းဘလို့ကြီးစိတ်ကကြားနေတယ်အရေးမကြီးဘူးဖယားတဲ့အတူရှိတယ်။ဖယားတဲ့အတူရှိတယ်။အဲ့ဒီဖယားရှိတဲ့ဆရာကိုတင်တဲ့ဘောထူလိုက်။ဖယားရဲ့ဘောတစ်ထဲကိုစီးဝင်လာပါလိမ့်မယ်။အာမင်။တခါတော့ကျွန်တော်တက်တာကကိုယ့်ရဲ့ခံစားချက်ပေါ်မှာရပ်တည်နေပြီးတော့ငါတို့သွားပါပြီ။အော်လူကြီးကပြောတယ်ငါတို့သွားပါပြီ။ဟုတ်ပါလေ။ငါကဒီလိုပါပဲ။မဖြစ်ပါနဲ့ဖယားတဲ့အတူရှိတယ်။အခုပရိဂေနီယတ်ကြီးစိုးကလာမှာဖခင်အပြစ်မှားလို့ရှိတာမဟုတ်ဘူး။တင်းရဲ့အသွင်းထဲမှာပဲဖခင်ရှိနေတယ်။အာမင်။ဒီထဲမှာဖခင်ဒီထဲမှာအပြစ်မှားမှုလို့ဒီထဲမှာ။အာမင်။ဘာကြောင့်ကျွန်တော်စိတ်သာချနေတာလဲ။ဘာကြောင့်မဖြစ်နိုင်မှုပြောလဲ။ဘာကြောင့်ကျွန်တော်တကယ်လို့ရှောက်ထွေးနေတာလဲ။ဖခင်ဘက်ကိုပဲလှည့်အောင်။အာမင်။ဖခင်ကိုပဲတဘောတူအောင်ဖခင်တင်းရဲ့အသူရှိနေတယ်။အာမင်။ဟာလေလုယ။အာမင်။ဖခင်တင်းထဲမှာရှိကျွန်တော်ခဏခဏပြောတဲ့စကားလေးတစ်ခုရှိပါတယ်ကျွန်တော်နေမကောင်းဖြစ်တဲ့အခါမှာပါရစစ်စံဘောတလုံးလေးတောက်နေတော့မှထူချတယ်အခုတင်းထဲမှာဖျားရှိပြီးတော့တင်းတက်တာမှဘာတော့မထူချတာလဲပါရစစ်စံဘောတလုံးကိုဘယ်ထဲဝင်အောင်ထူချတာအသက်ရှင်တဲ့ဖျားတင်းထဲမှာနေနေတာဘာတော့မထူချတာလဲတင်းထူကိုထူချအာမင်တဲ့ဘုရားကတဲ့တဲ့ကိုတိပရ။အာမင်။တဲ့ဘုရားကတဲ့ကထမအောင်ကြီးရှိကိုရှိရမယ်။အာမင်။အာမင်။ရှိကိုရှိရမယ်။ Praise the Lord. တဲ့ထမရှိတဲ့ဘုရားလောကကိုအောင်လေဘုရား။အာမင်။တဲ့ထမရှိတဲ့ဘုရားတည်ခြင်းကပြည့်စုံတဲ့ဘုရား။တဲ့ထမရှိတဲ့ဘုရားနတ်ဘုရားနိုင်တဲ့ဘုရား။အာမင်။တဲ့ထမရှိတဲ့ဘုရားရည်သူကိုကြောင်းကြောင်ရှိအောင်လုပ်နေတဲ့ဘုရား။အာမင်။ကြီးကြောင်ဘုရားမှာတယောက်ချင်းနဲ့မိသားလူမျိုးကိုရင်ဆိုင်နိုင်ခဲ့တဲ့ဘုရားအဲ့ဒီဘုရားဟုတ်တဲ့တွင်မှာဘုရားလူပြောရဘုရားကအထက်မှာရှိတယ်။ဘုရားကတင့်ထဲမှာရှိတယ်။အာမင်။အာမင်။ဒါကြောင့်ဘုရားကယေရှုကပြောတာလောကဘက်နဲ့ရှိတော့သူတို့ချက်သင်တို့ချက်မှာရှိရဲ့သူဟာတာ၍အာကြီးတယ်။တာ၍အာကြီးတယ်။ဘုရားတခုမဲ့တခုမဲ့ငါတင်တဲ့သူရှိတယ်။အာမင်။အာမင်။လောကကယဉ်တိတ်ကြီးပါပဲ။မစိုးရင်အဲ့ဒီရန်သူကိုနိုင်တဲ့ဖရာတစ်ဖက်မှာရှိနေတယ်။အာမင်။အဲ့ဒီဖရာကတဘောသူကိုပဲလို့ရတယ်။အာမင်။အဲ့ဒီဖရာကတဘောသူပါ။အာမင်။တင်းကျဲမှာရှိတဲ့ဖရာ။အဲ့ဒီဖရာကိုရှိပြီးတော့တင်းဒီမဘုံမှာတင်းအသက်ရှင်နေတာ။အဲ့ဒီဖရာကတင်းရထားပြီးတော့တင်းဒီမှာလာရှောက်နေတာ။အာမင်။ဘလာဘာမှမရှိဘဲနဲ့ရှောက်နေတာမဟုတ်ဘူး။တင်းဒီဖရာကိုတည်ဆောင်လို့ဖရာလူဖြစ်တဲ့တဲ့ထဲမှာဖျားရှိနေတယ်။အာမင်။တဲ့ထဲမှာအသက်ရှင်တဲ့ဖျားကိုကိုတည်းတဲ့ထဲမှာရှိနေတာ။ဘာကြောင့်ဆိုးရည်နေရလဲ။အာမင်။မနှက်ပြတ်အတွက်မဆိုးရည်နေဘူး။အာမင်။လောကကိုအောင်လို့ဖျားတဲ့ထဲမှာမှာရှိတယ်။အာမင်။လောကီသားတို့ကိုပေးတဲ့အောင်မြင်မှုမျိုးပေးတာမဟုတ်ဘူးတဲ့။အာမင်။ငါ့ရဲ့အောင်မြင်ခြင်းကိုသင်တို့တိုင်းကထားခဲ့။အဲ့ဒါဖျားစရာလူတွေကတဲ့ကိုကြည့်တဲ့ခါမှာကြည့်တော့လူပဲဒီကောင်ကခွာမရပါဘူး။ရစရာခွာလည်းမရှိ။ရစရာခွာလည်းမရှိ။အော်ကျွန်တော်မြင်ချင်တာကတော့အသက်ရှင်နေတဲ့ခါမှာတနက်တက်တဲ့ခါမှာတစ်ခါတည်းပါဇက်ကတော့ဟာဒီကားဆိုရင်တော့ငါဆိုသိန်း300ပဲပေးမယ်။ဟိုတယောက်သိန်း400ပေးတယ်။သိန်း300 400ကပြောနေတာ။လက်ဖေးတော့ခုမှလူတွေကပေါက်တက်ပဲ။စကားကသိန်း300ပြောနေတာ။အဲ့ခါမှာတစ်ဖက်ပြေးနေတယ်အေးနေတယ်
ဘာသာကတော့တင်းတုံးလေးရပြောမယ်လူတွေကကိုကြည့်ခါမှာခွာတစ်စက်မှမရဘူးတစ်စက်မှမရဘူးအလူဝေတောက်လို့ဖျားကျမပြောရင်လေထိစရာလူဝေမရှိလို့အလူဝေကိုလိုက်အဲ့ဒီအလူဝေတောက်တဲ့အလုပ်ကိုလိုက်လို့ဟိုဒီအလူဝေတောက်တဲ့လူကအဲ့လိုပြောထိစရာအလူဝေမရှိတော့လေအဲ့ဒီအလူဝေကောက်တဲ့အဲ့ဒီကိုပဲလိုက်ချောင်းတာအားလုံးကကျွန်းတင်နေတဲ့ခါကိုကိုကြည့်လုံးဝခေါ်မမရလူကကြည့်လုံးဝခေါ်မမရဒါပေမဲ့ဖခင်ကခုပဲပြောတယ်ငါတင့်ချင်မှရှိတယ်အာမင်ငါကိုပဲတင်နေရပြီငါကိုပဲတင်နေရပြီငါတင့်ချင်မှရှိတယ်ဒီကနေ့ကြည့်တော့မှလူတွေကသူ့အကြည့်တဲ့ခါမှာခွန်အားရစရာအကြောင်းမှမရှိဘူးဒါကြောင့်မို့ဒီကနေ့တင်ချင်လို့ကိုကိုကြည့်ကိုကိုကြည့်ဆောက်တဲ့ခါမှာကိုယ့်ရဲ့တက်တော်ကြည့်ဆောက်တဲ့ခါမှာလူတွေဘာပြောတယ်လဲတဲ့နားထောင်ဖို့မဟုတ်ဘူးတင့်ကိုတင့်ဘလုံးမြင်တယ်လေအဲ့ဒီအမြင်နဲ့လည်းတင့်မမြင်နဲ့ဖခင်တင့်ကိုဘလုံးမြင်တယ်အာမင်အာမင်ဖခင်တင့်ကိုဘလုံးမြင်တယ်ဖခင်ကလေကြည့်တော့ကြည့်တော့ကဘာကြောင့်ကိုခွန်အားကြီးရောစစ်တွေဖြစ်ရအချင်းကြီးကြည့်ရခါမှာခွန်အားရစရာတကွက်မှမရှိသူကသူကြည့်ရခါမှာလည်းခွန်အားရစရာတကွက်မှမရှိဘာကြောင့်သူခွန်အားကြည့်လို့စစ်သူရဲ့ဖြစ်ရလဲခွန်အားကြည့်လို့ဖခင်ကကြီးတော်တဲ့သူရှိရဖြစ်တယ်အာမင်အဲ့ဒါကြောင့်သူဒီခွန်အားရှိနေတာအာမင်ဘာကြောင့်ဖခင်ကတင့်ကိုတတ်ရှင်းသူလို့ဖခင်ပြောလဲတတ်ရှင်းတဲ့ဖခင်ကတင့်ထက်မှရှိတယ်အာမင်ဘာကြောင့်ဒီကိုဖြောင်းတော့သူလို့ပြောလဲဖြောင်းမတော့ဖခင်ကတင့်ထက်မှရှိတယ်အာမင်ဘာကြောင့်ခွန်အားကြီးလို့စစ်သူရဲ့ပြောလဲခွန်အားကြီးလို့ဖခင်ကတင့်ထက်မှရှိတယ်အာမင်ဖခင်ကသူ့ကိုသူကြည့်ပြီးတင့်ကိုပြောနေတာတင့်ခွန်အားတင့်ကြီးတယ်နာနာတင့်နေရှိတင့်ခွန်အားတင့်ကြီးတယ်အာမင်အခုဂီတောင်ကိုပြောတဲ့စကားကဂီတောင်ရဲ့အခြေအနေကိုကြည့်ပြီးဖခင်ပြောတာမဟုတ်ဘူးဂီတောင်နဲ့အတူရှိတဲ့ဖခင်ကိုကြည့်ပြီးတော့ဖခင်ကသူ့ကိုသူနေခွန်အားသိကြည့်တယ်ဘာကြောင့်လဲငါနေတဲ့အတူရှိလို့နေခွာသိကြည့်တယ်အာမင်တခါခါမှကျိုးတက်တာကဒီလုံးပတ်တော့ဝန်းနားမနေတဲ့ခါမှစိတ်ကြကြနေတာငါမဖြစ်တော့ဘူးငါမလုပ်နိုင်တော့ဘူးငါသွားပါပြီစိတ်ကမကြမ်းခင်ဘယ်ရနေတဲ့အတူရှိတယ်တခါခါမှတော့ချီကိုကြည့်တဲ့ခါမှနားမလဲတော့ဆလဆရာတော်ဝင်ကဆလကုန်းဆက်လေးမှာကြည့်တဲ့တော့သူနားမလဲဘူးတဲ့ကိုတော်ဘလို့ဖြစ်ကြလဲမတရားတော့သူတွေကပို့ပြီးအောင်မြင်နေကြပါလားမတရားတော့သူတွေကပို့ပြီးအစင်ပြေနေပါလားဒီမှာပုံမှန်စုတော်ပုံမှန်ဖျားနေသွားသွားခါမှာဒုက္ခရောက်နေဗျာသူနားမလဲဘူးဘာကြောင့်လဲကိုတော်ဘာကြောင့်လဲကိုတော်သူမေးတဲ့ခါမှာသူဘယ်ကိုသွားလိုက်တယ်ဆိုတော့ဖခင်ရဲ့မျက်မှောက်တို့ထဲမှာသူအခြေပေါ်ရှာတယ်။အာမင်။အာမင်။အခြေကလောကမှာမရှိဘူးမျက်မှောက်တို့ထဲမှာပဲရှိတယ်။အာမင်။အဲ့တော့ဆလာ20ခုနှစ်မှာဒါလေးနည်းနည်းပြောမယ်နော်။နည်းနည်းဆိုရင်တော့နေငယ်ပဲကျွန်တော်ပြောတော့မယ်။3နိုင်လောက်ပေါ့နော်။နေငယ်3နိုင်လောက်။ဆလာ20ခုနှစ်မှာသူနားမလဲနားမလဲတဲ့ခါမှာသူတိတယ်ဘာသူဘာကိုသူတောင်းတတယ်လဲဆိုတော့ကိုတော်တဲ့ပတ်ဝန်းကျင်တွေကိုကျွန်တော်ကြည့်တဲ့ခါမှာပတ်ဝန်းကျင်တွေကိုကျွန်တော်ကြည့်တဲ့ခါမှာနားမလဲတဲ့အများကြီးပဲဘလို့ဖြစ်တာလဲကိုတော်ကိုတော်ကကိုတော်ကမရှာတော့သူတွေကပို့ပြီးကျွန်တော်တို့ထဲအဆင်ပြေနေတယ်ကိုတော်ကမလို့ခြင်းတဲ့သူတွေကပို့ပြီးအောင်မြင်နေတယ်ကျွန်တော်ကဘာကြောင့်ဒီလိုဖြစ်တာလဲသူတို့မင်းတဲ့ခါမှာနောက်ဆုံးသူဖခင်ရဲ့မျက်မှောက်တော်ထဲကိုဝင်ပြီးတော့သူမင်းရဲ့ဖခင်ပါအဲ့တော့ဆာလဆရာဒါဝိဒ်ကလောကမှာသူအသက်ရှင်တဲ့ခါမှာဘယ်လိုအသက်ရှင်တယ်ဆိုတော့ကျွန်တော်နားလည်ဖို့လိုတယ်သူဘယ်လိုအပြည့်ရှာတယ်သူရဲ့မင်းရဲ့တဲ့ကိုသူဘယ်လိုကြော်လွန်သွားတယ်ဆာလ20ခုနှစ်မှာအငယ်ရှိမှာကျေးဇူးပြုလဲဆိုရအောင်ငါကြီးမျက်နှာကိုအိမ်မနာကိုရှာကြလို့ဟူသောရှာကြလို့ဟူသောအမိတော်ကိုမိတော်ကိုရှေ့တော်၌ရှေ့တော်၌အကျွန်ုပ်ဒီကျွန်ုပ်ဒီအတိပြုလေအတိ
်ဘုရားထောင်တော်ဘုရားကိုတော်ဤညက်နာကိုရှာပါဘူးဆန္ဒစရာဒါဝိကမာကိုရှာလဲဆိုရင်ကိုတော်ဤညက်နာဘုရားရဲ့ညက်နာကိုသူရှာဒီနေ့လောကမှာအသက်ရှင်တဲ့ခါမှာလူတိုင်းလူတိုင်းတစ်ခုမဟုတ်တစ်ခုကိုရှာတယ်နော်ဒီလိုအော်ဖီးယားနေကဆိုပို့ပေါ့ပို့ရှာလို့ကောင်းတယ်ကျွန်တော်ညီကိုရစေနော်ဘမ်ဖရီဆိုတာဖရီကတ်ဆိုတာရှာတယ်နော်သူတို့လိုချင်တာဘမ်ဘုတ်တော့ပါတော့ညာဘုတ်တို့ရှာတယ်အလွဲ့တွေတခုမဆိုရင်နော်လူတိုင်းတခုမတခုရှာတယ်ရှာတယ်ရှာတယ်လူတိုင်းလူတိုင်းတခုမတခုရှာတယ်ရှာတယ်တချို့စီးပွားရှာတယ်တချို့လောကမှာနေတဲ့ခါမှာတတောတတနေရဖို့မွေးကိုဘလို့နီးလိုက်နေရမယ်သူကရှာတယ်စီပေါ်ရှာတယ်ပညာရှာတယ်တချို့ကယောက်ျားရှာတယ်တချို့ကမိန်းမရှာတယ်တချို့ကိုယ်အထောက်ပြုဖို့လူကိုလက်ရှာတယ်ဘသူများဖြစ်မလဲတချို့ချိန်လွဲလဲရှိတယ်ချိန်နဲ့တိုင်းလွဲသွားရှာတော့ပဲဒါလဲရှာနေတာဒါပေမဲ့အခုဆန္ဒဆရာဒါဝိတ်ကသူဘာကိုရှာလာလဲမျက်နှာတော့မြင်တာရှာဘုသူမြင်တာဖျားရဲ့ဖျားမြင်တာဖျားမြင်တာကိုရှာခဲ့တဲ့ဒါဝိဒ်ကဖျားချင်းရောက်တယ်အာမင်ဖျားချင်းရောက်ဒါဝိဒ်ဆိုတာဘုရင်ဣသရေလတန်ပြီမှာဘုရင်ဖြစ်ခဲ့ဦးတယ်မကောက်တကဘာလုံးကလူတွေလေးစားရတယ်ဘုရင်ဖြစ်တယ်အခုအချိန်ဒီသူ့ရဲ့သင်္ချာကျွန်တော်တို့မရောက်ဘူးလို့သွားပွဲလူတွေတို့ပြတယ်အဲ့ဒီဒါဝိဒ်ရဲ့တကြိုခဲ့တဲ့သင်္ချာအုပ်ကိုသွားချင်အပေါ်မှာအောက်ထုတ်စားရတယ်ဆိုတာအော်တိုမပါရင်ဝင်လို့မရအော်တိုဆောင်းလို့ဆိုတာသူတို့ respect လို့ဘယ်နိုင်ငံကတမန်တော်ပဲဖြစ်ဘယ်နိုင်ငံကဝန်ကြီးချုပ်ပဲဖြစ် King David ရဲ့အုပ်ကိုတတ်ကြည့်မယ်ဆိုရင်အော်တိုပါအော်တိုမပါဘဲနဲ့ဝင်ခွင့်မပေးဘူးအော်တိုဆိုတာသူ့ကို respect ပေးတာဘာကြောင့်လဲဘုရားမြင့်တာရှာခဲ့တာဝိတယ်ဘသူနဲ့မှမတူဘူးအာမင်အော်ကူရဲ့ညောင်းများစွာရှိခဲ့တဲ့ဘယင်းရဲ့ညောင်းစွာရှိခဲ့တဲ့ဖယားမြင့်တာရှာတဲ့ဒါဝိသူ့ကိုမတူလားဒါဒီမတော့ကျမ်းစာမှာတိချပြန်လေ့လာကြည့်နှစ်တစ်ထောင်ခါရရက်ချာပြီးတော့ယေရှုကတန်လွင်တောင်းမှာခြေချတဲ့ခါမှာဘုသူ့ပြည်မထိုင်လဲဆိုတော့အဲ့ဒီဒါဝိထိုင်ခဲ့တဲ့ပြင်ပေါ်မှာပဲယေရှုတည်ဆိုးဆံတယ်ကမ္ဘာမြေမှာယေရှုတော်မှသူ့နေရာထိုင်ရတော့ဖယားကဒါဝိကိုချီးကြောက်လိုက်အာမင်အဲ့ဒီဒါဝိရဲ့ပြင်ကယေရှုထိုင်တဲ့ခါမှာနာမည်ပြောင်းသွားတဲ့ဘုန်းကြီးသောပြင်ကျန်တဲ့မှာလို့ပြောဘုံကြည့်တော့ပလင်ဒါကြောင့်မဒါဝိတဲ့တည့်ပလင်ကိုထာဝရပလင်မှာဖြစ်စီတယ်ဘုရားကသူ့မျက်နှာကိုရှာခဲ့တဲ့ဒါဝိကိုကျေနပ်လုံးအားကြီးလို့ဘုရားချီးမြှောက်လိုက်တာဘယ်တော့ထိလဲတင်ခါရမဟုတ်ဘူးထာဝရချီးမြှောက်လိုက်တယ်အာမင်အာမင်ဒါကြောင့်ဒီနေ့ကျွန်တော်လောကမှာတည့်ရှင်တဲ့ခါမှာတင်ဘုရားမျက်နှာရှာဖို့လုပ်တယ်အဲ့ဒီဘုရားမျက်နှာရှာတဲ့ခါမှာကျွန်တော်ပြောပြချင်တယ်ညီကိုတယောက်တော့ခဏလေးလာပေးပါအနေငယ်ကျွန်တော်တယောက်ပြချင်တယ်ဒီစင်နော်ကျွန်တော်ပြလက်ရဆိုပါစို့သူကယုံကြည်သူသူကယုံကြည်သူကျွန်တော်ကဖီးယားဆိုပါစို့နော်သူကဖယားဘက်ကိုမျက်နှာမူတဲ့အခါမှာဖယားကိုစိတ်စိတ်ကြည့်တဲ့အခါမှာသူရဲ့အနောက်မှာဘာရှိတယ်လဲဆိုတာသူမသိတော့ဘူးဆလံစသစ်မှာဒီလိုပြောတယ်မတရားတော့သူတို့ဒီတဘောဖြောင်းတော့သူတို့ကိုမထင်မရှားပြစ်အပ်တော့ကလေးကိုတည်၍လေးညို့ပေါ်မှာများကိုပြစ်ကြ၏ယံသူကလောကကယံသူကအဲ့ဒီဖြတ်မတော်သူကိုတဲ့အနောက်ကနေမထင်မရှားပြစ်အပ်တော့ကတနည်းအားဖြင့်ယုံကြည်သူဆိုတော့ယံသူရှိတယ်ယုံကြည်သူဆိုတော့လောကမှာအသက်ရှင်တဲ့ခါမှာသူဒီယံသူရှိတယ်ယံသူဆိုတော့အမျိုးမျိုးပဲအခက်အခဲနဲ့ဖြစ်ကောင်းဖြစ်မယ်တက်တရာလည်းဖြစ်ကောင်းဖြစ်မယ်သူ့အတွက်ကြာရှုံးခြင်းလည်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ယုံကြည်သူက
အဲ့ဒီဖယားကိုပဲတက်တက်ကြည့်တဲ့အခါမှာသူတို့သူ့အနောက်မှာရှိနေတဲ့ဘယ်အရာကသူ့ကိုလာပြီးဖြိခိုက်တော့မလဲဘယ်အရာကသူ့ကိုလာပြီးပြစ်ခတ်တော့မလဲဘယ်အရာနဲ့သူကြရှုံးတော့မလဲသူ့ရဲ့မိသားစုအရေးရှိတယ်သူ့ရဲ့စီးပွားရှိတယ်သူ့ရဲ့ပညာရေးရှိတယ်သူ့ရဲ့လူရေးရှိတယ်သူ့ရဲ့အခြေအနေမျိုးစုံသူ့နောက်မှာရှိနေတယ်ဒါပေမဲ့သူကမတွေ့ရအောင်ဘာကြောင့်လဲဖယားဘက်ကိုပဲစစ်စစ်ကြည့်ဒါတော့လည်းပဲ तू မတွေ့ရတယ်ပဲ तू စစ်စစ်ကြည့်နေတဲ့ဖယားက तू ရဲ့အနောက်မှာရှိတဲ့အရာအလုံးကိုမြင်နေတယ်အာမင်အာမင်တင်းတော့ဖယားကိုစစ်စစ်ကြည့်မယ်ဆိုရင်တင်းနောက်မှာရှိနေတဲ့အခက်အခဲတည်တနာအရာအလုံးကိုဖယားကမြင်ပြီးအောင်တင်မကောက်တင့်ကိုကြိုတင်ပွဲကားပေးလို့ဖယားရတယ်တင်းတော့ဖယားကိုစစ်စစ်ကြည့်အာမင်တင်းနောက်မှာရှိတဲ့အရာအလုံးကိုဖယားတောက်ကိုယူပြီးသားဖြစ်တယ်ฮาเลลูยาถ้าเราพยายามติโกงาโกชาบางาเนตาโกชาบาพยาပြောတာဒီဂျေဇုတင်းတယ်တင်းရဲ့အနောက်မှာရှိတဲ့တင်းမမြင်နိုင်တဲ့အရာတင်းသားသမီးအရေးတင်းကစားနေတဲ့အချိန်တင်းရှိမှာရှိတဲ့အချိန်ပဲတင်းမြင်နိုင်တာတင်းရှိကထပ်ပိုင်းမမြင်နိုင်ဘူးတို့တော့ဖယားမြင်နေတယ်တင်းရဲ့အေးတင်းမြင်တဲ့အချိန်ပဲတင်းမြင်တယ်တင်းထပ်ပိုင်းတင်းအိမ်မှာမရှိတဲ့မမြင်တော့ဒါပေမဲ့တင့်မျက်မှောက်ပြုထားတဲ့ဖယားတင့်အိမ်ကိုမြင်နေတယ်။အာမင်။ဒါကြောင့်ဆရာဆရာတော်ရဲ့ကိုတော်တဲ့။ကိုတော်ရဲ့မျက်နှာကိုရှာပါဆိုတဲ့စကားကိုကျွန်တော်နားထောင်ပြီးတော့ဒီကနေ့ဖျားခင်ကိုတော်မျက်နှာကိုကျွန်တော်ရှာပါမယ်။တင့်တော်ဖယားကိုစစ်စစ်ကြည့်နေတယ်ဆိုရင်တင့်ရဲ့မိသားစုရဲ့ဖယားတော်ရဲ့။အာမင်။တင့်ရဲ့ဆောက်ဝတ်ရဲ့ဖယားတော်ရဲ့တဲ့ကြမ်းမရေဖရားတော်ဝင်ယူတယ်တင်းနောက်မှာရှိနေတဲ့အရာခတ်တဲ့ဖရားတော်ဝင်ယူပြီးတာဖြစ်တယ်အာမင်ဒါကြောင့်ဆရာဆရာဒါဝိဒ်ကလေ तू လောကမှာ तू ဖရားနဲ့တွားလာရင်းနဲ့ယံသူတွေရှိတယ်အကျွန်ုပ်ယံသူတို့ရှိတယ်ယံသူရှိမှာတကယ်ပဲ तू မှာယံသူရှိတယ်ရှောတူကလိုက်တယ်လိုက်တယ်လိုက်တယ် तू ဖရားနဲ့တွားလာတယ်လေဘာကြောင့်ဒုက္ခရောက်ပေးတဲ့ကောင်တော့ခေါင်းရတယ်တစ်ခေါက်နဲ့တစ်ခေါက်မတူဘူးအတိတ်ပဲမတူဘူးဒါကောနောက်မှာပြပြအဲ့တော့အတိတ်ကတစ်ခုနဲ့တစ်ခုမတူဘူးပေးတဲ့ကောင်တော့ခေါင်းရတယ်နေရာမတူဘူးပေးတဲ့လူမတူဘူးအဲ့ဒီပေးတဲ့တော့ခေါင်းအောင်ရတဲ့ဒါဝိကပေးတဲ့ရခါမှာတော့ထဲမှာ73နှစ်ဒီမှာရှောက်တယ်လေရတယ်ဆာလ56မှာဘယ်လိုပြောလဲဆာလ56အငယ်10မှာအကျွန်ုပ်ဒီအရရလေရတော့အချင်းရာတို့ကိုကိုတော်မဲ့၍လက်ဆိုရအောင်အကျွန်ုပ်မြည်ရေတို့ကိုဘူးတော်၌ထဲတော်မူပါဖြားခင်ကျွန်တော်ကြားခဲ့တဲ့မြည်ဘယ်လိုကြားအရရတို့၌လေပြီးတော့ဒုက္ခမျိုးစုံနဲ့မြည်ရေကြားနေရတဲ့အရာတွေကိုကိုတော်တဲ့စီရင်ခြင်းထဲမှာမထားပြီပါကျွန်တော်မှတ်ရတော့လက်ကြောင်းပေါ်လိုက်တယ်သိပြသူတော်မမှတ်နိုင်တော့သူမြည်ကြခဲ့တယ်ဒါပေမဲ့သူဖယားနဲ့တွားလာပြီလေမြည်ကြခဲ့တယ်သူဒုက္ခဆင်းရဲခြင်းခံရတယ်ဒါပေမဲ့သူဘာဝဲကြည့်တယ်ကိုတော်မျက်နှာမကြည့်တယ်အာမင်ယံသူကသူ့ကိုလိုက်တတ်တယ်ယံသူကသူ့ကိုလိုက်တတ်တယ်ဓမ္မယံဆိုရင်ဒုတိယစာဆောင်ဒါလေးကျွန်တော်ဖတ်ပြီးအဆုံးသတ်မယ်23ယံသူတို့လိုက်တယ်လိုက်တယ်လိုက်တယ်ဖယားနဲ့သူတွားနေရင်တွားနေရင်တွားနေရင်နဲ့အဲ့ဒီမှာဘာပြောလဲဆိုတော့လက်ဆိုရအောင်ရှောလူဒီရှောလူဒီနေတိုင်းရှာတော်လေနေတိုင်းရှာပါပဲသူဤလက်၌သူဤလက်၌ဒါဝိကိုဖယားခင်အတော်မူအတော်မူရှောလူကဒါဝိကိုနေတိုင်းရှာတော်လေပဲဖယားခင်ကดาวเวโกชอลุละเทพยามาบ่เนาะมาจอมเลยพยาเมตตาโชชาเดดาวเวเบทโทมายัตุละจอมตียาอาเมนยัตุละจอมบ่ก็ไม่ปิดเสียยายัตุละจอมตูไม่ซ้อชมยากูยัตุละจอมตูทุกข์ไม่อยากเสียยากูพยาคิอัดโดมะมูชอลุกูนาวาไลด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 าဒါနဲ့သူဖယားမျက်မှောက်တော်ထဲကသူနေနေတယ်။အာမင်။ဒီကြမ်းတဲ့ပိုက်လေးကျွန်တော်ဖတ်ချင်တယ်။နောက်ဆုံးကြမ်းပိုက်လေးပါ။
နောက်ဆုံးတအားများလာတယ်လက်ကုံတွတ်လာတယ်ဆာလာနေစက်ကနေခုနဟာပဲကျွန်တော်ဖတ်ချင်တယ်ဖယားညနာကိုရှာတော်သူကိုဖယားဘာလို့ထားတယ်ဖယားညနာကိုရှာတော်သူကဖယားညနာရတယ်ဖယားညနာရတယ်ဆိုတော့အောင်းစရာသိကောင်းအရင်ချင်းနဲ့မဆိုင်ဖယားညနာဆိုအရင်ချင်းနဲ့လုံးလည်းဆိုရင်တော်ချင်းတက်ချင်းစက်မဆိုင်ဘူးလို့ဖယားမျက်နာရတယ်ဆိုတော့ကိုယ့်တဲ့တော်တက်တဲ့လူအလုံးကိုကြော်ပြီးတော့ဖယားမျက်နာစင်ကမှုစီရောက်လာတာအာမင်သူအကူတွေကသူတဲ့တော်နဲ့တက်တယ်ရန်သူရှိတယ်သူကအဲ့ဒီအချိန်မှာသူကတိုးချောင်းတိုးချောင်းဒါပေမဲ့သူအကူတွေရဲ့တော်တယ်တတ်တယ်ရာထူးရှိတယ်စစ်မှုထမ်းတယ်ဖြစ်တယ်ဆိုတဲ့အရာအားလုံးကိုကြော်ပြီးတော့ဘယင်မိတ်တဲ့ကဒါဝိစီရောက်သွားတာအာမင်အဲ့ဒီဒါဝိကဖယားကိုသူဆုတောင်းဖျားခင်ကိုရိုကြီးအိမ်တော်ထဲမှာနေရတော့အခွင့်ကိုခြောက်ရဖျားနိုင်ငါဆုတောင်းပြီလက်ဆိုရအောင်အကြောင်းမူကဘေးအန္တရာယ်ရောက်ဒီကလာနာတို့ကိုယ်ကတော်မူပြီးမိမ့်မှန်သောအသွေးအရ၌နာတို့ဝတ်ချတော်မူမည်အာမင်ဘုရားကအဲ့ဒီသူ့ရဲ့မျက်မှောက်တော်သူ့ရဲ့မျက်နှာရှာတဲ့ဒါဝိကိုဘုရားကလုပ်ထားတယ်ဝတ်ထားတယ်ဘုရားဝတ်ထားတယ်စစ်သားနဲ့တောင်းကြော်နဲ့အဲ့ဒီယူဒာတော်ထဲမှာယူဒာတော်ထဲမှာရှောလုကဒါဝိကိုလက်ရှာတယ်ဒါဝိဘယ်ဥမီလိုင်းတော်ထဲမှာရှိတယ်လဲဆိုတာရှောလုကသိကြတာသိလို့လေအဲ့ဒီညောင်သွားရှာဒါပေမဲ့ရှောလုရောက်ပြီဆိုရင်ဒါဝိကိုတွေ့တော့ဒါပေမဲ့ဒါဝိကတွေ့နေတယ်ရှောလုကိုရှောလုကဒါဝိကိုမတွေ့ဘာကြောင့်လဲဆိုဖယားဝတ်ထားလို့ဖြစ်တယ်အာမင်ယန်သူရှေ့မှာဖယားကဝတ်ထားတယ်ဒါဝိနာတော့အချင်းချင်းသွားတဲ့ဒါဝိကိုသူတွေ့ဒါဝိကြတော့ရှောလူနာအချင်းချင်းရောက်ခဲ့တယ်နောက်ဆုံးသူရဲ့အပေါ်ဝတ်လုံးဇုံးတော့မှညက်ပြီးတော့ဒီမှာလည်းငါလက်နာရောက်ခဲ့တယ်ဟာငါဘလောက်ရှာရှာမသူရဲ့ဒါဝိကငါနာတော့အချင်းချင်းရောက်ပါတော့ဖယားရဲ့တကူတော့ကဒါဝိကိုဝတ်ထားတယ်အဲ့ဒီအခွင့်ရကသူပဲရတယ်ဖယားမျက်နှာရှာတော့သူပဲရတယ်ဒီလေလောကမှာတက်ရှင်တဲ့ခါမှာယံတွေအခက်ခဲတဲ့ပြဿနာတွေဒုက္ခဆင်းရဲတွေလောကမှာမျိုးစုံရှိပါတယ်။မောင်မိုင်းနဲ့ကျင်လေတော့ဒိဋ္ဌိတွေရှိတယ်။လောကတရားတွေရှိတယ်။အခက်ခဲတွေရှိတယ်။ယံတွေရှိတယ်။မစိုးရိမ်နဲ့ဖယားမျက်နှာကိုလည်းသင်ရှာပါ။အာမင်။တင့်ကိုဖယားဝတ်ထားတယ်။အာမင်။အာမင်။ယံတူဒီရှောလူဒီနေ့တိုင်းရှာတော်လဲတော်ဝိကိုတဲ့ဖျားကြီးကရန်သူလက်နိုင်အတ်တော်ဖျားတင်ကိုဘယ်တော့မှအပါလောကလက်ထဲကိုဖျားတင်ကိုဘယ်တော့မှအပါမိဒန်လူရဲ့လက်ထဲကိုကြီးတော်မူမအပ်တယ်တည့်ရဲ့တက်တော်ကဖျားဘယ်တော့မှအပါသူ့ရဲ့မျက်မှောက်တော်ထဲမှာတင်ကိုဝတ်ထားလည်းရှိတယ်ဟာလေလုယဒီနေ့ကျွန်တော်အလုံးမတည့်ရလက်အကဘိမြတ်တာဖျားရဲ့မြတ်တာကတင်ပေါ်မှာအမြင်နဲ့ရှိနေတာဖြစ်တယ်ဖျားကြီးစုပြုခြင်းကတင်ပေါ်မှာအမြင်နဲ့ရှိနေတာဖြစ်တယ်အဲ့ဒီဖရားရဲ့မိသားအဲ့ဒီအကောင်ကြီးမိသားဒီနေ့ကျွန်တော်ဖရားရဲ့မျက်နှာကိုရှာဖို့လိုတာဖြစ်တယ်လူတွေတင့်ကိုဘယ်လိုမြင်လဲတင့်ကိုတင်ဘယ်လိုမြင်လဲတင့်ရဲ့အတ္တကတင့်ရဲ့ခံစားချက်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေအဲ့ဒီခံစားချက်ပေါ်မှာတင့်ပြရပါမယ်ဖရားတင့်တဲ့အတူရှိတယ်အာမင်အာမင်တံပြိုးလည်းမောင်ဘုရားဘုရားတင်တဲ့သူရှိတယ်။ဘုရားတင်တဲ့သူရှိတယ်။ဘုရားတည့်ရဲ့အထဲထဲမှာရှိနေတယ်။အာမင်။တံပြိုးရောဘုရားနာအထဲမှာရှိတယ်။ဟာလေလုယ။အာမင်။ဘုရားတည့်ထဲမှာရှိတယ်။အဲ့ဒီအောင်မြင်တဲ့ဘုရားတင်ကိုမာဇာပွဲကမဲ့ဘုရားတင်တဲ့သူရှိတယ်။ဒီမှာတော့ဒီကိုဒီဘလိုလဲမြင်အရေးကြီးတာကဆရာစကားပေါ်မှာသင်ရည်ဖို့ပဲဖြစ်တယ်
Cause I
Hallelujah.
ွဲထုတ်နေတယ်။ဖယားမြတ်တကိုးနဲ့ဖယားအစ်ချက်မှဖြည့်ပေးနေတယ်။ဖယားမြတ်တကိုးနဲ့တည့်ရဲ့အနာကိုငြိမ်းစေနေတယ်။ဖယားမြတ်တကိုးနဲ့တည့်ရဲ့အတိတ်ကဖြစ်တဲ့လမ်းဆန်းစေနေတယ်။ဖယားမြတ်တကိုးအစ်ကိုအောင်းပြေးစေတယ်။ဖယားမြတ်တကိုးအစ်ကိုလွတ်မြောက်ခြင်းပေးနေတယ်။ဟာလေလုယ။ရှိတိုင်းဖယားရှိကိုကျွန်တော်နာရ။နှလုံးသားထွေးပြီးတော့ဒီညဖယားရှိမှကျွန်တော်ရရအောင်။ကိုယ်တော်ကျွန်တော်လိုပါတယ်ဖခင်ကိုပြောရအောင်ဟာလေလုယရှင်ဘုကိုယ်ဝဲအနစ်တော်ကြပါဗျာ။